ပါပြီဝါဆရာတို့ကဒီမှာအခုကကိုဗစ်ကာလကြီးလည်းဖြစ်တယ်ကိုဗစ်ကာလကြီးလည်းဖြစ်တဲ့အတွက်ကြောင့်အခုဆိုရင်ဒီမှာဒီလူတွေကအရန်ကိုပြုတ်သိပ်ပြီးတော့မှအရန်လူတွေကကန့်နေတယ်ကိုယ်ရင်မကြားရဘူးအခုကရုံးမတဲ့နဲ့ရုံးထွက်ဆိုတော့သမီးတို့ကငွေတရားလောက်ချက်နဲ့တူ